မြမသမိုင်းလို့ဆိုရတယ်မိငေါမိမြတ်တို့ရဲ့တကူအာနာကြီးမြင့်မှုတွေနဲ့အတူသူရဲကောင်းတို့ရဲ့ရေဆန်းတက်တီတွေကိုစက်တီထားပွဲခန်းစားတွေ့မြင်ရမှာပါသူရဲကောင်းတို့ရဲ့ရေဆန်းတက်တီနဲ့တစ္ဆာဆောင်တီမှုတို့ဟာဆိုရင်မြမသမိုင်းမှာဒါမကကပတ်သမိုင်းမှာပါဂုံယူပွဲဖြစ်ရဖြစ်တည်ရှိလျက်ရှိပါတယ်ဒီကနေ့မှာတော့သမိုင်းမှာကြောက်တင်ခဲခဲ့ရတဲ့မူသူရဲကောင်းသမိုင်းဗရန်နဲ့တရုတ်သူရဲကောင်းကမ္ပဏီတို့ရဲ့စီဂျင်တိုက်ပွဲကိုကောင်းထက်အန်တာတိန်မန့်မှာပြန်လည်တင်ဆက်ပေးထားပါတယ်ကျွန်တော်ကတော့ကောင်းထက်ဖြစ်ပြီးအခုလိုဗီဒီယိုတွေကိုကောင်းထက် entertainment မှာတင်ဆက်ပေးနေတာဖြစ်လို့ subscribe လုပ်ပေးခဲ့ကြဖို့တောင်းဆိုလိုက်ရပါတယ်မြန်မာတက္ကသိုလ်900ခန့်တွင်အထက်မြန်မာနိုင်ငံအင်းဝနှင့်အောက်မြန်မာနိုင်ငံဟန်တာဝတီတို့တကူအင်အားကြီးမားလာတဲ့အမြောက်ဩဇာအာဏာအပြိုင်ဆိုင်တိုးချဲ့လာခဲ့ကြပါတယ်အင်းဝါနေပြည်တော်ကြီးရှင်ဘီရင်မှာဘီရင်မင်းကောင်ဖြစ်ပြီးဟန်တာဝတီရှင်ဘီရင်မှာရဇာတိရိဖြစ်ပါတယ်။ထုံမင်းနှစ်ပါးစလုံးဟာသူရဲကောင်းတို့ကိုအလိုနှစ်သက်တဘောကြတော်မူခဲ့ကြပါတယ်။တခါတော့ဟန်တာဝတီပြည်ရှင်ရဇာတိရိသည်အင်းဝါတို့ကြီးကျောင်းရေကျောင်းဖြစ်စစ်ချီရာစစ်မျက်နှာတွင်အထင်နာတစ်ဖြစ်ပြန်လည်ဆုတ်ခွာခဲ့ရပါတယ်။ထို့စဉ်တမိန်ပရန်စီလာတော်စင်သည်စင်တွင်ကိုနေမိတော်ကြောင့်စင်ရောလူကတွင်ထဲသို့ကြလျာဟန်တာဝတီတပ်တို့ကအရှင်ဖမ်းမိကထောင်တွင်းအချင်းချချင်းခံခဲ့ရပါတယ်။တပတ်တွင်တရုတ်ပြည်ကိုအစိုးရတော်ဧကရမင်းတွင်ကမ္ဘာနီအမည်ရတော်သူရဲကောင်းစစ်တူကြီးတယောက်ရှိပါတယ်။စစ်တူကြီးကမ္ဘာနီဟာစီချင်းပွဲတိုင်းအနိုင်ရတဖြစ်လက်ယုံရည်ကိုနေတင်းကြောကြားလှပါတယ်။ဧကရမင်းကလည်းမိမိရဲ့စစ်တူကြီးရဲ့စွမ်းရည်ကြောင့်အလွန်ဝမ်းတာအားရဖြစ်တဲ့ဖြင့်စီချင်းထူရဲ့တင်းတော်တော်သူရဲကောင်းတို့ကိုရှာရန်မူမတ်တို့အားမိတ်ကြတော်မူခဲ့ပါတယ်။ထို့အခါမူမတ်တို့ကအင်ဝါပြည်နှင့်ဟန်တာဝတီပြည်တို့တွင်စီချင်းကောင်းမွန်သောသူရဲကောင်းများရှိကြောင်းလျှောက်ထားရာအလွန်ဝမ်းတာအားရဖြစ်ပြီးအင်ဝါပြည်တို့စစ်ချီတော်မူခဲ့ပါတယ်။ကျန်တော်ဘူရအင်ဝါပြည်ရှင်ဘီရင်မင်းကောင်ဒီတရုတ်တပ်များစစ်ချီလာဒီကိုကြားရင်းမြို့အတွင်းကျုံမြောင်းတို့ကိုအခိုင်အမာပြုပြင်ပြီးမြို့ပြင်ထွက်ရွေမတိုက်ပဲမြို့တွင်၌သာအခိုင်အမာနေပါတယ်။တရုတ်ဤကလေးဒီမိမိစစ်တီတူရဲများအားလက်နိုင်ကင်ဆောင်ခြင်းမပြုတော်သူများအားအန္တရာယ်မပြုရအမိတ်ကိုမနာခင်ရင်ခေါင်းဖြတ်တက်ပြစ်မည်ဟုကြေညာပြီးအင်ဝါပြည်ရှင်ဘီရင်မင်းကောင်ထံရဇဒန်စာရေးခဲ့ပါတယ်။စောဘတူကလက်ဆောင်ပဏာနေတကွရဇဒန်ကိုယူစီ၍ဘီရင်မင်းကောင်အားဝင်ရောက်ဆက်သစီပါတယ်။ကျဇဒံပါအကြောင်းအရာမှာယခုငါတို့စစ်ချီလာဒီမှာဆန္ဒနှမျိုးရှိပါသည်။တမျိုးမှာအင်ဝပြည်ကိုလက်အောက်ခံအဖြစ်သိမ်းယူရန်ဖြစ်သည်။အခြားတမျိုးမှာနှစ်ဖက်တူရဲကောင်းတို့စီချင်းထူတီကိုရှုစားလိုခြင်းဖြစ်သည်။တကယ်၍အင်ဝတူရဲကောင်းရှုံခဲ့ရင်အင်ဝကိုကြည်တော်စွာဖြင့်ငါလက်ထဲအံ့ရမည်။တိုင်းလူပြည်သားရဟန်းရှင်တို့များဒုက္ခမရောက်စေရ။တကယ်၍ငါတို့တူရဲကောင်းရှုံခဲ့တော့တရုတ်ပြည်ကိုငါတို့ချက်ချင်းပြန်ဆုံမည်။အင်ဝရှိတဲ့တလုံးမှာမပြည့်စည်စေရပါ။တို့ဖြစ်၍အင်ဝရွှေနှန်းရှိဆန္ဒကိုပြန်ကြားစေလိုပါသည်ဟု၍ပါရှိပါသည်။တရုတ်ဧကရမင်းပြောကြတော့စည်ရီမှာတရားနီလန်းချတဖြစ်ဘီရင်မင်းကောင်ဒီအလုံးဝမ်းမြောက်ခဲ့ရပါတယ်။ဘီရင်မင်းကောင်ဒီဧကရမင်းစန္ဒာရှိတဲ့အတိုင်းသူရဲကောင်းချင်းစီချင်းထို့မှုကိုရှုစားရင်ကောင်းဒီဟုငံမြင်ပါသည်။ထို့တော့အင်းဝတွင်သူရဲကောင်းရည်ရအောင်မည်ဖြစ်၍ခုနှစ်အမျှဆိုင်ငယ်စီလိုပါသည်။အဆွေတော်ဧကရမင်းဒီလည်းခီးဝေးမှလာရတဖြစ်ပင်ပန်းချိန်မီပူပါများနှင့်တကွစိတ်ချမ်းသာစွာအနားယူပါဦး။ရဇဒနပါတီအတိုင်းအချိန်တန်နှင့်အကြောင်းကြားစီမည်ဖြစ်ကြောင်းပြန်စာနှင့်တကွလက်ဆောင်ပဏာများကိုပြန်လည်ဆက်သခဲ့ပါသည်။ဘီရင်မင်းကောင်ဒီတရုတ်စစ်တူကြီးကမ္ပဏီကိုရှင်ဝန်တော်သူရဲကောင်းတို့ကိုရှာဖွေရာမူမတ်ပူပါများခေါင်းမမော်တဖြစ်စိတ်ဒုက္ခများစွာရောက်ခဲ့ရပါသည်။မေပုံနာတို့ကလည်းအင်းဝပြည်ဤဂျူနေထားမှာအားလုံးကောင်းမွန်ပါသည်။ရှေ့ဖို့လက်ရရင်ရှိပါသည်တည်းဟုဆိုကြပါသည်။ထို့အခါဘီရင်မင်းကောင်ဒီတရုတ်စစ်တူကြီးကမ္ပဏီကိုစီးချင်းရှင်းနိုင်တော်သူရဲကောင်းကိုမြို့တွင်၌ကြီးညာမောင်းခတ်ရှာစီပြီးအနိုင်ရတော်သူကိုအင်ရှိဥပယဇာအရာအနှင်မိဖြစ်ကြောင်းကြေညာခဲ့ပါတယ်။ထို့အကြောင်းအရာများကိုထောင်မှုတို့မှတစဉ်အချင်းကြခံနေတော်တမိပရန်ကြတီယာဧကရမင်းဒီအင်းဝကြတော်ဟန်တာဝတီကိုဆက်လက်ချီတက်မြီမှတည်ကြသည်။ငါဒီတဲ့ထောင်အတွင်း၌အချင်းကြမြင့်စွာနေခဲ့ရပြီဖြစ်သည်။အင်းဝကြတော်ဟန်တာဝတီတို့ပြင်ရန်လမ်းရှိတော်မူမဟုတ်။ငါတာဝန်ယူပြီးတိုက်မှတော်တော်မူဟုတွေးကထောင်ဆောက်သူအားမိမိတာဝန်ယူပြီးတိုက်ခိုက်မည်အကြောင်းပြောကြားလိုက်ပါတယ်။သူစကားကိုဘုရင်မင်းကောင်ကြတော့တမိန်ပရန်ဤရေဆန်တက်တီကိုတိပီဖြစ်၍လွန်စွာဝန်တအားရဖြစ်တော်မူပါတယ်။တမိန်ပရန်ကလည်းရွှေနှန်းရှိဤကျေးဇူးကိုဆက်တည်အနေနဲ့စီချင်းတိုင်းမိကိစ္စကိုကျွန်ုပ်တာဝန်ယူပါမည်။ထို့တော့အရှင်မင်းကြီးထံမှမြင်းကောင်းတစ်စီးကိုတောင်းခံလိုပါသည်ဟုဆိုရာတွင်ဘုရင်မင်းကောင်ကတမိန်ပရန်စိတ်ကြိုက်မြင်းကိုရွေးချယ်စီခဲ့ပါတယ်။မြင်းမောင်းတိန်တော်များစွာမကကုံသွားတော့လေတမိန်ပရန်ဤစိတ်ကြိုက်မြင်းကိုမတွေ့ခဲ့ရပါ။ထို့ကြောင့်မူမတ်တို့အားတိုင်းပြည်အတွင်လှည့်လည်ပြီးမြင်းရှာထွက်စီပါတယ်။တို့ရတွင်မုံဆုံမတူကြွေမွေထားသောမြင်းပြူမှာမြင်းကောင်းလက္ခဏာနှင့်ပြည့်စုံလာတော့ကြောင့်တမိန်ပရန်စိတ်ကြိုက်တွေ့ခဲ့ရပါသည်
မြင်းကောင်းကိုရပြီးတော့စိတ်ကြိုက်လေးကြည့်ပေးပြီးဘီရင်မင်းကောင်းထံသို့ဝင်ကကျွန်ုပ်ဒီမြင်းကိုစိတ်ကြိုက်လေးကြည့်ပြီးပါပြီကမ္ပဏီဦးကောင်းဒီကျွန်ုပ်လက်ကမလွတ်တော့ပြီကမ္ပဏီဦးကောင်းကိုထည့်ရင်တန်ချင်းတစ်ခုကျွန်ုပ်လိုအပ်ပါသည်ဟုရှောက်တင်ရာမူမတ်သူကဘဝင်မြင့်ရဲ့ဂျုံဝါဒီဟုတီတုံပြောဆိုကြပါသည်ဘီရင်မင်းကောင်းလည်းလက်ဆောင်ပဏာများနေတကွာရဇဒန်ကိုဧကရစ်မင်းထံဆက်တာစီပါသည်မင်းနှစ်ပါအချင်းချက်ပြုပြီး9ရက်မြောက်တော်နေ့တွင်စီချင်းထိုးပွဲကိုကြီးကြပ်ခဲနောက်စွာပြုလုပ်ခဲ့ကြပါသည်စီချင်းထိုးပွဲကျင်းပရာကွင်းပြင်မှာစေအီကမျှကြေဝန်းပါ၏ကွင်း၏ဘေးနံပါတ်တွင်မင်းနှစ်ပါတို့ရှုစာရဲနေရာအတီးတီးယူကြပါသည်စစ်တူကြီးကမဏီသည်ရွှေဖြည့်ပြုလုပ်ထားသောချက်ဝတ္တစာတို့ကိုဝတ်ဆင်ကတက်နက်များနေတကွာမြင်းကိုစီကစစ်ကွင်းထဲသို့ဝင်ခဲ့ပါသည်တမိန်ဗရန်ဒီလည်းအဆောင်တရှိကိုလည်းကစစ်ကွင်းထဲသို့ဝင်ခဲ့ပါသည်တမိန်ဗရန်ဒီချက်ဝတ္တစာပြည့်စုံစွာဆင်ရင်ထားသောစစ်တူကြီးကမဏီကိုလှံဖြစ်ထူရန်အားနေချက်ကိုဥစွာကြည်တရားအားနေချက်မတွေ့တဖြင့်ပရိရဲ့သုံးမတော်တော်မြည်ဟုစဉ်းစားခြင်းကျင်ခဲ့ပါသည်ထို့နောက်တမိန်ဗရန်ဒီတရုတ်စစ်တူကြီးကမဏီကိုတိမ်မွေးညင်သာစွာဖြင့်ဤစင်ချင်းပွဲသည်ငါတို့နှစ်ဦးအတွက်အဆုံးသက်တိုက်ပွဲဖြစ်ပြီးငါတို့၏ကြိုဆုံမှုကိုအဆုံးကလာထိတိုင်းတည်စေလိုပါသည်ထို့ကြောင့်အဆွေတော်သည်မြင်းထက်တွင်လက်နက်များနှင့်တကားတချင်းတိဆိုလျက်ကားဟန်ရှိသည်များကပြပါအဆွေတော်ကဒီနှင့်ထက်တွင်ငါလဲလိုက်၍ကမည်ဟုဆိုသောအခါမှာစစ်တူကြီးကမဏီသည်နှစ်တက်တဘောကြကတမိန်ဗရန်၏စကားကိုလိုက်လျောခဲ့ပါသည်စစ်တူကြီးကမဏီသည်ငါဒီအဲ့တဲ့ဖြစ်၍အရင်ကမည်ငါနှင့်တူအောင်အဆွေတော်လိုက်၍ကပါဟုဆိုပြီးဒါလန်လန်နဲ့တူကိုဝင်ကအစွမ်းရှိသည်များကပါတော်သည်တမိန်ဗရန်ကလည်းအစွမ်းရှိသည်များတူအောင်လိုက်၍ကသည်ထို့သောစစ်တူတော်နှစ်ဦးရှင်၍ကပြနေသည်မှာလက်စစ်တီတို့လာရောက်ကပြနေသည်လို့ရှုစား၍အလွန်ကောင်းလှပါသည်အချိန်အတော်ကြာကပြပြီးတော့မြင်းလဲပန်းဟန်ရှိတော်အခါတမိန်ဗရန်ကအဆွေတော်ငါတို့ဤတိုက်ပွဲကိုစားကြပါစို့ဟုဆိုခဲ့ပါတယ်ထို့အခါတရုတ်စစ်တူကြီးကမဏီကလည်းကောင်းပြီတိုက်ကြစို့ဟုဆိုပြီးစီချင်းတိုက်ပွဲကိုစတင်ခဲ့ကြပါတယ်ကမဏီဒီလည်းလက်ယုံကြီးကောင်းမွန်လှတူဖြစ်တာကြောင့်တမိန်ဗရန်ကဆုံးဖက်အနေထားနေတာတိုက်ပါတယ်မြင်းဖြစ်ဆုံးနေစဉ်တွင်လည်းအလေးအငိုက်တစ်ချက်ချင်းတိုက်ပါတယ်အချိန်ကြာလာတဲ့နေ့အမျှစစ်တူကြီးကမဏီလူရောမြင်းမှပန်းလာခဲ့ပါတယ်ထို့အချိန်မှာတမိန်ဗရန်ကချက်ဝတ်တစားလေးဟာနေတော့ကမဏီဤချိုင်းကြကိုလှံဖြစ်ထိုးလျာကာမဏိမြင်းပေါ်မှာကြားခဲ့ပါတယ်မိတို့မကြမီတရှိဖြစ်ဇက်ကိုပိုင်ပြီးဥကောင်ကိုချွန်ဖြစ်ချက်၍တန်ချင်းတို့ထဲကတချင်းတိဆိုလျက်မင်းတစ်ပါးရှိရာပြန်ဝင်လာခဲ့ပါတယ်အချိန်တခဏလေးအတွင်းမှာစေတူကြီးကာမဏိကြားသွားတာကြောင့်တရုတ်ဧကရမင်းနဲ့တကွာမူမတ်များအလုံးလွန်စာအံ့အားတင်းခဲ့ရပါတယ်ဘီရင်မင်းကောင်ဒီအလွန်ဝမ်းတအားရဖြစ်ပြီးနန်းတော်အတွင်တို့အတီးတီးဝင်ခဲ့ကြပါတယ်တရုတ်ဧကရမင်းဒီလည်းမိမိဧကရစကားအတိုင်းပြန်လည်ဆုတ်ခွာသွားခဲ့ပါတယ်ဘီရင်မင်းကောင်ဒီတမိန်ဗရန်အောင်အင်ရှိဆန်အရာကိုအနှင်ကတမိတော်နဲ့လက်ဆက်ပေးခဲ့ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခဲ့တာကတော့တမိုင်မှာမှတ်ချက်တင်ခံခဲ့ရတယ်မွန်တကယ်ကောင်းတမိန်ဗရန်နဲ့တရုတ်စစ်တူကြီးကမဏီတို့ရဲ့စီးချင်းတိုက်ပွဲအကြောင်းပဲဖြစ်ပါတယ်အခုလိုဗီဒီယိုကြောင့်မကအခြားသောရပ်တပေါင်းစုံကိုလည်း Content Entertainment မှာတင်ဆက်ပေးနေတာဖြစ်လို့ Subscribe လုပ်ပေးခဲ့ကြဖို့တောင်းဆိုရင်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ဖို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ